อาล่วงมิงลาวะจนเราเชงกบพี่ปานเองจนเราทีนี้ Minecraft 1.17 อปิโซมาหูบี้อะทีวีดีโออะมาได้ผ่านจ่ายเองจนเราชั้นเนี่ยมาไลฟ์ลงมาสุดแล้วเจ้าของลาเปียวได้วิดีโอป่ะเนาะโปรตีนพี่รอเปียวเองใต้พี่รอใส่ไม่ဝင်ซาจ้าโหลเลยวิดีโอเนี่ยจนเราลาเปียวอ่ะจริงဖြစ်ပါတယ်အဲ့ကြတော့ကျွန်တော်ชั้นเนี่ยมาได้ผ่านจ่ายเองไลฟ์ลงมาป่ะเนาะนายก็တော့บานานายก็တော့อติจ่าတော့ကျွန်တော်ไม่ติดดีกว่าจนไอ้ห่าโนได้เฉยป่ะเนาะจนถึงဒီမှာအဲ့ရနိုးတဲ့ရှင်ဆိုရင်10နာရီ17နာရီလောက်ဆိုရင်တော့မြန်မာပြည်မှာဆိုရင်တော့အာ9နာရီ10နာရီလောက်တော့ရှိမယ်တူရဲ့ဗျအဲ့ကြတော့မနေ့ကပါကျွန်တော်တို့ live လွှင့်ပြီးတော့ဘာလုပ်မှာလဲဆိုရင်ကျွန်တော်တို့ဒီ1.17ကအဲ1.17 wall ကရောင်းနှန်းတော့ကိုသွားပြီးရေဒီဆုတ်ထုတ်ကြမှာပေါ့နော်အဓိကရည်ရွယ်ချက်ကတော့ကျွန်တော်ပိတ်တိုက်နေစကားပြောဖို့ပေါ့နော်အဲ့ကြတော့ကျွန်တော်ပိတ်တက်ဒီတဲ့ဟာအားတယ်အချိန်ရတယ်ဆိုရင်တော့လာပြီးတော့ကျွန်တော်လည်းတူစကားလာပြောလို့ရပါတယ်အားမပေါ့နော်တို့ကြမှာပဲနဲ့လည်းတကူတကကြီးနဲ့လည်းမလုပ်ပါနဲ့အားတယ်ဆိုရင်တော့လာပြီးအားပေးပါတော့ပြီးတော့အခုတွေ့နေရတဲ့ shader နဲ့ကျွန်တော်မနေ့ကကြာရင်စော့မယ်လို့စဉ်းစားထားတာဗျ shader ကလှလားမလှလားတော့မပြောတတ်ဘူးပါတော့ဒါပေမဲ့ပစ္စည်းတွေအားလုံးကတော့တအားပြောင်းလဲသွားတာဗျအကုန်လုံးအင်ကြီးတွေအားစားဒီနောက်ကတောင်ပံတွေရောပောက်ချွန်းတွေရောကြည့်ပါလားဒီမြေကြီးတွေရောဗါတွေရောအောင်တွေအကုန်လုံးပြောင်းသွားပါတော့โอเคอ่ะจ้ะเราจะมาแนะนำมาตุ้ยจ๋าเมอ้าได้ส่วนลาไปจี้ไปบ่าว